habe ich ja nicht gehabt. Zumal ich noch mit mir Peluca sah, nicht alles so. Die Kusche im Sattag. Zumal ich in der Löwe muy gehe. Zumal ich mich lieb ja auch noch. ไอ้โยมอ่ะจม้ามีปลอกขันซ่าเลยสัวจม้าโกจินซ่าทะละเฮ้โหเคนจี้อ่ะตะมี้เลมวยเกยดาล่ะเฮ้โหปะมามวยเกยดาล่ะเฮ้โหบลูเปี่ยวตัวดาล่ะเฮ้มาตั้นเยจ่อคว่บีมะเม้ซ่ามาเนี่ยเคนจี้อ่ะอเส้นท้ายเปียวนี่ดาเวอุสาโห เอซีซีน้าท่องซะมาเอโอ้ไม่ซ้อมหน่อยดอกหูရှင်จม้าสะเด็งข้างจู่ติ๊ดฉินเลยบีวุฒุสาวดาซูรัวเพ่ฮึจม้าเราสะเด็งข้างจู่ผัดไล่บีเฮ้สะเด็งข้างอ่ะงารู้อารมณ์ติ๊ดนี่บีบีเลยคิงๆนี่อ่ะโกมะมาอู้ตัดเลยลูกอะคู่ถองได้หยอกนี่บีเอ้าสะเด็งข้างไม่หุบดิอู้ถ้าซะอย่างเบ้ฮะสะเด็งข้างเลยโหนอกเดี๋ยวบ่าซะผิดออกมาเลยชินะตาคิงๆ กูมามาอู้ตําเนี่ยจูเซ็ดแต่ก็ว่าซะติงห่าหยอกมาเฮ้พ่อๆๆเลยมาสิเพ่มาสิบ่ายชอบเปียวนี่ล่ะนี่อะหญิงชาชีดาลิคินญีเปียวเราเอซีนาไม่ถองแม้เนี่ยซะติงห่ากูจ่อติจินเลยบาลีเนี่ยหญิงประสาทผ่าลุผิดตาจม้าต้อมมามาดิคินญีเฮ้โหอะลิตะบ่มิวเปียวดาบ่หุบปาวโหมะคินญีเฮ้อาจารย์ว่าเลยเลยยังเส้นเหมือนซาเสียก้าวนี่รอจูติฉินมิดาบาเออะล่ะสุเลยคินญีเปียวเราเอเอซีซีนาถอง ပြောမဲ့သားပြောရတာခင်ကြီးကဆက်မပြောချင်သေးရဲ့လားမသိဘူးဘယ်အစ်စင်တော့ပြောစီချင်သေးရဲ့မလားဘယ်နဲ့ပြောပါလိမ့်ခင်ကြီးရဲ့အရန်ကိုသိချင်နေတာဆက်ပြောပြမယ်မလားပြောပြမှာပေါ့ကျမရှင်နဲ့ကျောင်းကပျောက်သွားပြီတော့ဘယ်သူနဲ့တွေ့တယ်ဘယ်ဟိုရောက်သွားတယ်ဘာတွေဖြစ်တယ်ဆိုတာစပြောပြမယ်ကျမလေး กูกำมือสุดเลยเนี่ยตุยพี่เนี่ยทุกข์กันแล้วอะไรเฉยๆไอ้ช่างโหสิทธิ์แท้ๆจ้าพี่เชื่อว่าเดี๋ยวถอดแค่มีไอ้หลู่ถั่วลาတော့บ่าเสร็จไปได้เลยเองคุณนี่เปล่าบ่าวมาซ่าเนี่ยไอ้เนี่ยไอ้เนี่ยตึกถั่วเลยหลู่มาบ่ ไอ้เฉยว่ามองเล่นมองนี้พี่สรอกไปตั้วลูกไปลายาแม่ไม่ติดลูกตะโกลงแล้วทุบปูไปแล้วชีวิตเดียวถั่วลาไปเลยโหเลยโหคินเจ้าตังเงินนี่สิวอมาตั้วเอาล่ะเองไอ้เฉยกว่าเลยจม้าคงเนี่ยมาบ้ามาไม่ติดหรอก ทำผิดเจนเอาไว้ติทำผิดลาเกเตเจ้าอ่ะเลยยีซีอ่ะผิดลงไม่เอาผิดจะมาบ่มาเส้นซ่าหรอกผิดฉินอ่ะผิดตีแล้วปี้ล่ะเว้ยสุบิยีเร็วเสียไล่ ไอ้ฉิบาเว้ยชีซีเนี่ยไม่เหมียวปาแกหลุเตี่ยวก็จม้าหวนเปียวเล่มเกเต็งแกเด้พะยาพะยาไม่ตีก็ไม่เปี่ยวก้าวมาล่ะคินนี้เด้ถ้าเพียงไอ้หลัวเกยตั้วดาบ่เนาะโหนอกพี่รอบาดิเสร็จผิดจ้ะดิเลยโตจงเปียวให้เนาะไอ้หลัวจม้าเกยไปตุ่ยหอขอตั้วแกเด้ จม้าเปียวๆลูกเจ้าส่งตีอ่ะတော့ตัวจม้าโหยินแน่เจ้ามานี่ลูกไม่ผิดတော့อูสุบิ6မြို့หน้าสิ่งหมู่ยวาลีมานี่ได้ตุ่มาสิปุ๊บไปเลยตุ่มาเลยจม้าปอกมาตะเกยยิ้มมายินลีเตี่ยวอูนี่ซอกๆไปเก็บไป
မခုလိုအသက်မသေးပဲသမီးလေးကိုကောင်းကောင်းမွန်မွန်မွေးနိုင်ခဲ့တာသူတို့မောင်နှမနှစ်ယောက်ရဲ့ကျေးဇူးပါကျမအသက်ကိုကယ်ခဲ့တဲ့လူပါခုပုံမညူထုံးလို့ခေါ်တဲ့အကူထုံးမယ်ဒါကဘာလို့မလို့လဲ။အော်ခင်းဥတွေပါရှော်မလို့။အိုးမရှော်ရပါဘူး။မမဝင်းရှော်လိုက်မယ်။ရပါတယ်မမဝင်းရဲ့ခင်းရှော်တတ်ပါတယ်။အဲ့ဒါကြောင့်ပြောနေတာမဟုတ်ဘူး။ညီမကိုလေးလက်ဝင်နေလေ။ဒါမျိုးတွေမလုပ်ရပါဘူး။မမဝင်းလုပ်လိုက်မယ်ထားလိုက်။အိုးဒါကခင်းဥတွေခင်းငယ်ကြီးမှာပေါ့။ညီမစိမမဝင်းရဲ့ခင်းရှော်နိုင်ပါတယ်။ဟဲ့ကိုဝင်သေးဝက်ကိုရှော်ပြီးတာဘာလို့ငယ်ကြီးရမှာလဲ။ကိုဝင်ဆောင်ကိုဝင်ဆောင်လို့နေစမ်းပါအေးကိုဝင်သေးဆိုတာအလေးပင်နေမမရဘူးအစားအသောက်စင်ကျင်ရမယ်ခြေရောက်တွေအေးလို့မရဘူးကိုဝင်ရှိလာပြီဆိုမှတော့ကိုကိုကိုဂရုစားရမှာပေါ့အေးမမဝင်ရဲ့အဲ့ဒီကိုဝင်သေးဆိုတာကြီးကိုခဏခဏမပြောပါနဲ့လားခင်းမနေတက်လို့ပါအော်အေးပါအေးပါညီမနားစိမ့်နေတော့အနေခက်နေမှာပေါ့နောက်မပြောတော့ဘူးနော်ကဲဒီပေါ်ညီမဝင်ကိုပေးဟဲ့ဟဲ့ဒီသမီးရောက်มาဘာဖြစ်နေကြတော့ဒီမှာခင်ကြီးလေအဝတ်တွေရှော်မလို့တဲ့အဲ့လိုတော့မရှော်ပါဘူးဘိုက်ကြီးတရားဘိုက်ကြီးတယ်လို့နေစမ်းပါကွယ်အိမ်လုတရားငါလုလိုက်ပါမယ်ထမင်းချက်ပြရနဲ့ရှော်လိုက်မယ်နေပါမမတဲ့ရင်အဝင်းရှော်ပါမယ်အဝင်းကအားနေတဲ့ဥစ္စာအော်အေးအေးကဲမပိုက်အေးအေးဒါနေအိမ်လုတရားငါလုလိုက်ပါမယ်အေးမပိုက်တခုခုဖြစ်သွားလို့မဖြစ်ဘူးမပိုက်တခုခုဖြစ်ရင်မပိုက်တယောက်တည်းထိခိုက်မှာမဟုတ်ဘူး။ဘိုက်ထဲကကလေးပါထိခိုက်လိမ့်မယ်။ညင်ညင်လေးနေပါမပိုက်ရေ။ဟာမမတင်ရလဲနော်။ဟဲ့ဟဲ့ဘာဖြစ်သွားတာရော။သူကကိုဝင်သေးလို့ဘိုက်ကြီးသေးလို့မပိုက်တို့ဆိုတဲ့ဇာတ်ရည်ကိုနားစိမ့်ပြီးရှက်နေရလေ။အဲ့ဒါမမတင်ရမပိုက်ချင်းထက်နေတော့ရှက်သွားလေရဲ့။အော်အေးအေးဟုတ်တာပေါ့။တဲ့နော်ငါပေါ်တကယ်ကျင်နာကြတာပဲငါဒီကိုရောက်လာတာကံကောင်းတာပါလားငါဘဝအဆိုးရရအကောင်းလို့ပဲမှတ်ရတော့မှာပေါ့လေကျန်စစားကြည့်လိုက်တော့ငါဘဝကိုကဲတင်ခဲ့တာဥလီဥတာကျော်တို့မိသားစုတွေပါလားသူတို့ကအညှို့အတေးတွေစိတ်ယုံမာတွေရှိခဲ့ငါဒုက္ခရောက်ပြီကကူနဲ့မမဝင်းတို့ကိစ္စနဲ့ပတ်သက်ပြီးလက်တော့ပြန်မယ်ဆိုရင်ငါခုလိုတတ်ရှင်နေနိုင်မှာမဟုတ်ဘူးကိုယ်တော်ငါအသက်ကိုကယ်တင်ခဲ့ရုံနဲ့မကောက်ငါ့ကိုပါစေတနာမြတ်တာအဖြစ်နဲ့ဆောက်ရှောက်ပေးခဲ့ကြတာတကယ်ဖြူစင်တန်ရှင်တဲ့မြတ်တာရှင်တွေပါလားငါမိုက်မိုက်မဲမဲနဲ့အဆုံးစီရင်ဖို့ဆုံးဖြတ်ပြီးရေကြချောင်းနဲ့ဆင်းသွားခဲ့တော့ဟာသာကိုညောမကဲခဲ့ဘူးဆိုရင်မကန်ကောင်းလို့ပါကွာငါ့အမင်းတို့နှစ်ယောက်ရေစည်းအမြောက်ပြီးတိတ်ပြီးထင်းနေတာဒီလေကွာငါတို့နှစ်ယောက်တော့ဘာလို့လုံးအောင်ဖြစ်သွားလဲကောင်မလေးပါစေကုန်းနဲ့တဲချောင်းနဲ့ဆင်းသွားလဲမသိဘူးကန်ကောင်းလို့မထင်တာတော့တမင်တင်ရောကြံစင်အေးလေကွာဒီကြောင်လည်းဖြတ်ရင်တင်းမယ်ဆိုတာလူရမ်းတင်နေတာကွာဘာကိစ္စရင်းရှိလို့ကိုကတေချောင်းကြံတည်
င်ကြီးမဟုတ်လားဟုတ်တယ်ကွာအရင်ကနေရခင်ကြီးကွာဒါဆိုတော့တင်ကြပြီသူ့ဖိုက်ကြီးကနင်းနေတက်နေတာကွာအဲ့ဆက်ပြီးတက်တယ်ဖြစ်ရအဲ့ဆိုဘယ်လိုလုပ်ကြလဲကျွန်တော်အချို့တော့ကဲမိပါပြီကွာကိုရှိမှလူတက်တဲ့ချက်သေးတာတော့နိုင်ထိုင်ကြည့်ပြီသူ့ရင်းသားရင်တက်ပို့မှာလားဘယ်လိုလုပ်မှာလဲနေရောကွာဘူအောင်ခံဒီလိုကိစ္စမျိုးဘုံကလက်ခံဘူးရောစေအေးကွာဝိညာဉ်ကိကိညာဆက်ဆံရှိပြီဆိုသူတို့ချင်းပြောဆိုပြီးမှဘာလုပ်တဲ့လဲဆိုတာဆုံးဖြတ်ကြတယ်ဒါပေတိသူ့အရင်ဒီအောင်လုံးမဖြစ်မှာကွာကိုယ်အင်းတိတဲတော့မလဲလောက်ဘူးမြမကိကိမြမမြမကိကိညီမညီမညီမဘာမှမစိုးရင်နဲ့เนาะအကူကဝင်းရဲ့အကူပါအခုညီမကိုဝင်းရဲ့အိမ်ကိုလိုက်ပို့ပေးမယ်ညီမလိုက်ခဲ့မှာမလားဟိုမမဝင်းရဲ့စီဆိုရင်တော့လိုက်ခဲ့ပါမယ်ဒါဆိုလို့ရှိရင်မင်းတို့ပြန်ညင်နေဆိုလို့ရှိရင်ပြန်လိုက်ကြတော့ပေါ့။ငါခင်ခင်ကြီးကိုခေါ်သွားလိုက်မယ်။ဒီပါ။ငါမင်းတို့အင်နာတီကိုလိုက်ခလိုက်မယ်လေ။ဒါဖြင့်ညီမကိုတို့တော့ကြအောင်နော်။လူလေးပြန်လာပြီလားဟာဒါခင်ခင်ကြီးမဟုတ်လားအချိန်မတော်ကြီးဘာဖြစ်လာကြတာတော့ဟာဟမ်မခင်ကြီးဘာဖြစ်လာတာလဲဘာတွေဖြစ်လာတာလဲအကိုထွန်းဘယ်လိုတွေဖြစ်လာကြတာလဲခင်ကြီးနဲ့ဘာမှတွေ့လာတာလဲရွှေကြပင်ရေကြောမှာတွေ့လာတာရေတားစီးနေတော့ရေဆင်းသွားလို့ငါလိုက်ခဲ့ခဲ့ရကံကောင်းလို့မသေးတာဘလို့ဖြစ်ရလဲညီမရဲ့ဘာလို့ဘသူမှမပါပဲတယောက်တည်းရှောက်သွားနေရတာလဲအိမ်ကလူတွေစိတ်ပူနေကြတော့မှာပဲမဖြစ်ဘူးမဖြစ်ဘူးဆရာအောင်ခန့်စီအ мян ပြန်ပို့မှာကိုဖြစ်မှာလို့မဟုတ်ငါတို့အပြစ်ဖြစ်နေလိမ့်မယ်မပြောင်းပြန်မပို့ပါနဲ့ရှင်ကျွန်တော်ပြန်မပို့ကြပါနဲ့ဘာဖြစ်လို့လဲညီမရဲ့ဘာလဲညီမအိမ်နဲ့စိတ်ဆိုးပြီးဆင်းလာတာမဟုတ်လားခင်ဆင်းလာတာမဟုတ်ဘူးဘယ်ပြာနင်းချလိုက်တာအိမ်ကနေမောင်းထုတ်လိုက်တာပါဘာဖြစ်လို့တော့တူမကြီးရဲ့ဆောင်းကတူမကြီးကိုဘာဖြစ်လို့နင်းချလိုက်ရတာလဲနေပါဦးအဘရဲ့ခင်ကြီးရောကိုညိုထွန်းကနှစ်ယောက်လုံးဆူရွှဲနေတာပဲအဝတ်စားလေးပါလေလဲခိုင်းလိုက်ပါအောင်တော်ကြအေးအေးမိပြီးဖြားနေမှာဒုက္ခရောက်နေအောင်မယ်လာလာလူလေးဝစားသွားလိုက်လိုက်ဒါဆိုတို့ကြတဲ့တဲ့ရင်ကမှန်းနေတာပေါ့ဟုတ်လားဒုက္ခပါပဲခင်ကြီးရဲ့ဘလို့ဖြစ်လို့ဒီလိုရှင်နေတိဖြစ်သွားတာလဲဘာတဲ့င်းလဲခင်ကြီးကဘာဖြစ်လို့လဲဒါဆိုအဲ့ဒါตุนได้ย่าละญีม่ามายีซ่าชื่อโหลล่ะกูมามองเนี่ยบาตุนเนี่ยจะตูรีขึ้นได้จ้ะบาพี่มาม่าวะมาม่าอู้สร้าอู้ก้าวโมยะตาละเองเอาไปตุนวะนี่กูก้าวโมเนี่ยเสียกูอ่อนค่ะဘာရံပက်တယ်ဒီလိုဆို
ကိုကောင်းမှုရဲ့သားနဲ့တွားချက်ရတယ်လို့ပြောတယ်။ဒါနဲ့ပဲစိတ်ညစ်ပြီးတော့ကိုကကိုရေထဲဆင်းပြီးတတ်တည်ကိုကြံတာပေါ့။မကြံကောင်းမစီရဗျာ။နောက်ဆိုအဲ့ဒါမျိုးတွေမလုပ်ပါနဲ့ဗျာ။ခင်ရအသက်ဆက်ရှင်နေလို့ဘာထုံးမှမလို့လဲ။ခင်တည်ဝါရအကောင်းဆုံးမှာအားကြောင့်မဟုတ်တာပဲညီမရဲ့။ဘာလို့တည်ရမှာလဲ။ညီမတည်သွားရင်ညီမတယောက်တည်းမဟုတ်ဘူးနော်။ညီမဘိုက်တရားရင်သွေးလေးပါတည်သွားမှာ။မလုပ်ပါနဲ့ကွယ်။နေပေါင်း။ဒါနဲ့ညီမချစ်သူကိုမမောင်ဦးအောင်ဒီကိစ္စတွေမသိဘူးလား။သိပါတယ်။သူဒီတစ်ခါရန်ကုန်ပြန်ရရင်နောက်ထပ်မေလို့ခရီးပြေးသွားပါတယ်။နှုတ်ပေတဲ့သူပြန်မလာရင်ဖေဖေအရင်သိပါပြီ။အိမ်မောမောင်ချလိုက်တာပါ။အဲ့ဒါဆိုလဲညီမရဲ့မမအုပ်ပြန်လာတဲ့အထိမမဝင်တော့အိမ်မှာပဲနေပြီးတော့စောင့်ပေါ်ကွယ်။နော်အဖ။ကျမတို့ခင်ကြီးကိုခေါ်ထားလိုက်ရအောင်နော်။ခက်တော်လာပဲကွယ်။မတို့မိသားစုကလည်းဘလို့ရေဆက်ကြောင်များရှိသသားမိသားစုနဲ့သွားပတ်သက်နေရလဲမသိပါဘူး။အဖတို့စိတ်ရင်းအတွက်တူမကြီးကိုလက်ခံထားလို့မခက်ပါဘူး။ဒါပေမဲ့မင်းကလေးနဲ့ခင်မောင်ညွန့်ကိစ္စကလည်းရှိသားတယ်။တူမကြီးကိုလက်ခံထားလို့ဆိုဆရာကိုအောင်ခန့်ကဘာလို့အထင်ကြီးမှာတည်ကြတယ်ကွယ်ညီမဆန္ဒရောဘလို့ဖြစ်ရှင်ကိုကိုတက်တည်ဖို့ကလွှဲရင်ပြောရတယ်ကျမကိုမမောင်နဲ့တွေ့ချင်တယ်သူစီကိုတွားချင်တယ်ထို့ပေတဲ့ကျမဘလို့တွားမလဲမသိဘူးတွားလည်းမတွားရဲဘူးဒါဖြင့်ဒီလိုလုပ်ကိုတို့ရန်ကုန်ကိုတွားကြမယ်ညီမကိုကိုမမောင်စီလိုက်ပို့ဘလို့လဲညီမအဲ့ဒီလိုဆိုရင်တော့အတိုင်းထက်အလုံးပေါ့ရှင်ဖိုက်ဖို့ပေးကြမယ်ဆိုရင်အလုံးကျေစွတ်တင်မိမှာပါကျွန်တော်လိုက်ဖို့ပေးကြပါရှင်ဒီမျိုးမှာကျွန်မခဏလေးတော့မနေချင်တော့အမြန်ဆုံးသာလိုက်ဖို့ပေးကြပါလို့ရှင်牛肉，果菠菜，好闻一路啊啦！嘿，等你，牛肉肉闻一路啦嘞！太太，果菠菜喏，你讲解喏？讲嘛呀，讲嘛，但呢，白衣大将你讲的啦。好嘅，讲嘛嘞。哎哈，伊哩送到这个什么讲？果菠菜表表嘛，俺都对呀啦。没弄啊嘞，俺都讲那么讲。阿爸讲么讲呢？说路吧，拉的冷气啊嘞，你哩么好多？ตั้วล่ะดุขะยอกมาซุโลจ้องมะจาเกราะกว่าเมียนเลยเฮ้กูทุ่นโนวินโนบาล่ะบะโลผิดพี่ยอกล่ะจ่าอ๋อเอ้เดเลยปาล่ะดาโอหอดแมมะเต็งกิส่าเลชิโลลาเกราะบาตูอ่ะอวินโนမျိုးหาเบ้ลิคิงคิงยีเด้คิงคิงโอคิงคิงซอรอบายตาจอเยตะเทตวินซายอูออกคันตะมีล่ะဟုတ်ပါတယ်ကိုစားရေနသာအင်ကဥအောင်ခန့်ဒေါ်မြလီတို့ရဲ့သမီးခင်ခင်ကြီးပါ तू อ่ะတယောက်แท้ล่ะที่อ่ะတော့อเลลายဟုတ်อ่ะไม่ดูลูกจี้อยู่ไม่ป่าวล่ะมัมม่าเต็งโนอกุญีตองมาสรอกปุ๊บเปิ่นเล่นๆมั้ยပြောပါมั้ยญาม่าခင်ခင်ကြီးอ่ะเอ็งอ่ะนี่နှင်းชะခံလာရလို့ပါဘာဖြစ်လို့တော့ဘာလို့နင်ချခံလိုက်ရတော့ဖေဖေသဘောမကျတဲ့သူနဲ့မေတ္တာမျှခဲ့မိလို့ပါရှင်။ငါညီမချစ်သူကဆင်းရဲလို့များလား
မဟုတ်ပါဘူးတွင်ရရဲ့သားပါဟာဒါဆိုရင် तू ကတတိသားပေါ့ညီမဖေဖေကဘာလို့သဘောမတူပါလဲခင်ရဲ့ချစ်သူကိုမမောင်ကဖေဖေရဲ့ရန်သူဥကောင်းမရဲ့သားဖြစ်နေလို့ပါရှင်ဟဲ့ငါညီမရဲ့ໃສສຍາຊາລຸອູກາມຸເຍຕາເນມຍາຕົ້ວໃຈຍາລຸກ ્વૈ ດລູສຸມາໍງາຈິມາພິພິຍາຈິ້ງເດບອງອິນຍາຫນຶ່ງຊາບີບໍນີຊັ້ນມາຄິງຄິງອິນບໍຫນຶ່ງຊາຂັນຫໍລູມາມາອູ້ຫາມາຕິຢູ່ຫຼາຕົ້ວຕາວິນມາຢູ່ໄປຫູຫຼາໂອມາມາອູ້ຫາຍັງກົມມາຈ້ອງຕົ້ວແດດຍິນແນຈ້າມາບໍ່ຊິຕູແດດຈ້າງຍັງກົມມາໄລ່ຕົ້ວຈີບີຫຼາຈ້ອງໄປແຍມຫມໍລຸອິນປ່ຽນຕົ້ວບີလန်ခီမှာပဲလွဲသွားတာလားဒါမှမဟုတ်တခြားနေရာကိုခီးထွက်သွားတာလားလေမပြောတတ်တော့ပါဘူးဗျာဒါဆိုကိုမမဦးကဒီရွာဘက်လာရကြလို့လိုက်လာကြတာလားမဟုတ်ဘူးမမတဲ့ရဲ့တကယ်ဆိုအဝင်းတို့အိမ်မှာနေပြီးကိုမမဦးကိုစောင့်နေလို့ရတယ်နှုတ်ပေတဲ့ခင်ခင်ကြီးကရင်းနှံချောင်းမှာဆက်နေလို့မဖြစ်တော့လို့ပါဘာဖြစ်လို့လဲကွယ်သူ့ဖေကရန်ရှာလို့မရလားရှင်နှန်းเจ้ามาเสร็จနေလို့မဖြစ်တဲ့အကြောင်းอ่ะသူ့မှာကိုမမဦးနဲ့ရတဲ့ရင်သွေးလေးလွှဲထားရပြီလေဟုတ်လားအေးလေဟုတ်တာပေါ့ဒီလိုဆိုမှတော့မြို့မှာဆက်နေလို့ဘဲဖြစ်ပါတော့မလဲသဘောပေါက်ပြီသဘောပေါက်ပြီအဲ့ဒါအကြောင်းမို့လို့ဒီရက်မှာလာဆောင်ခြင်းတဲ့တော်ပေါ့ဟုတ်ပါတယ်ကိုဘူးဆန်အခုလောလောဆယ်တော့ကိုဘူးဆန်နဲ့ဟောဒီကမသိန်းနူတော့ပါပဲခင်ခင်ကိုခဏလောက်ဆောင်းရှောက်ထားပေးပါလို့ကိုကြီးတောင်းရင်ပါတယ်ဗျာအိုးသသိန်းနေမှာမဟုတ်တာခင်ခင်ကြီးတို့မိသားစုဆိုတာဘာဟိတာကျော်ရဲ့ကျေးဇူးရှင်အလုပ်ရှင်ပဲဥစ္စာစိမ့်တွေပါကိုကြီးပေးရမှာပေါ့စိတ်ချဒီမှာကြိုက်တဲ့လောက်တာနေဒီမှာလင်ကုံမရနှစ်ယောက်ပဲရှိရဆိုတော့ဘာမှအားနာစရာမလိုဘူးကို့အိမ်ကို့ရလို့သဘောထားပြီးလွတ်လွတ်လပ်လပ်နေလို့ရတယ်ဟုတ်ပြီလားငါညီမကျေးဇူးတင်ပါတယ်မမရေခုချိန်မှာခင်အားကိုးစရာဆိုလို့မမတို့မမဝင်းလို့ပဲရှိပါတယ်ရှင်အနေစားတော့နည်းနည်းစင်းမှာပေါ့ကွယ်မျိုးလိုမှမဟုတ်တာဒါပေတည်းလက်လက်ဆက်ဆက်တော့စားရမယ်ရပါတယ်ရှင်ခင်နဲ့တတိသမီးမှမဟုတ်တော့လားခုလိုနေခွင့်ပေးရအောင်ပဲကျေးဇူးတင်လာပါပြီမလားဆယ်တော့အဝင်းလက်ခင်းနဲ့အတူနေပေးပါမယ်ခင်းဒီမှာအထိုင်ကြားမှာအဝင်းပြန်မှမယ်အကောင်းဆုံးပဲပေါ့ကွယ်ခင်းကြီးအဖော်ရအောင်အဝင်းကနေပေးလိုက်ပေါ့ကဲဒီလိုဆိုမှတော့အဝင်းတို့ဒီအညီမကိုနေဖို့အတွက်စီစဉ်ပေးလိုက်ပါအောင်ကွယ်အပေါ်တက်မှာပဲလွတ်လွတ်လပ်လပ်နေကြပါကဲဒီအညီမကြီးလည်းအေးစေးနာကြနော်ဟုတ်ကဲ့ကိုဘူးဆန်။ကေလာငါညီမတို့သွားကြအောင်။ဒါအမတ်တည်းပေး။ခါရီတောင်း။ညစာပေါ့။တောင်းမယ်။ခီးရလည်းတော်တော်ပန်းလာ။အကိုထွန်းအဘအောင်တေချာခရုဆိုင်ပေးပါနော်အဝင်းနေခဲ့ရတဲ့အကြောင်းလေးလည်းတေချာပြောပြပေးအောင်နော်ဩစိတ်ချပါဝင်းရဲ့အဘကနားလည်ပြီးသားပါခင်ခင်ကြီးကိုတယောက်တည်းထားပြီးအဝင်းပြန်လိုက်လာမှအဘဆိုရင်ဆိုနေအောင်ပါခင်တွက်နဲ့အလုံးဒုက္ခတွေများကုန်ကြပြီနော်ဒုက္ခရေလို့လည်းမဟုတ်ပါဘူးအကိုတို့ဒုက္ခညီမဒုက္ခနဲ့ဆိုင်ဘာမှမပြောပါတော့ညီမစီထဲမှာဘာမှမထားနဲ့ဒီကကကျမ်းမာအောင်လားခရူးဆိုင်ညီမကျမ်းမာမှာဘိုက်ထဲကကလေးလေးလဲကျမ်းမာနော်ဟုတ်ကဲ့ပါကုညိုဟောပြီးတော့မကြံကောင်းမစီရသည်အကြံစီပါနဲ့လုံးဝအဲ့လိုမျိုးလုပ်ဖို့မစဉ်းစားပါနဲ့နော်ဟုတ်တယ်ညီမညီမဝင်တော့ရှိနေပြီပဲဟာလောကကြီးရရဲ့ဝုံဝုံရင်ဆိုင်လိုက်စမ်းပါโอเคมาวินคิงอาลองเฮียวินใส่มาร่มเคคิ
င်းရင်သွေးလေးကိုရအောင်မွေးမယ်အဖေမရှိပြန်မွေးတယ်လို့ပြောချင်ပြောကြပါစေဒီကလေးကခင်းရဲ့ရင်သွေးခင်းရဲ့သွေးခင်းရအောင်မွေးမယ်မမဝင်ဒီလိုပဲဖြစ်ရမှာပေါ့ကွယ်ကိုထွန်းဟဲ့ဒီမှာအမဲကြောက်ဖို့လေးဘာကြီးအတွက်ယူသွားလိုက်အောင်တဲရတဲ့လှုပ်ရှုပ်တဲ့ဘာညာပြောမနေနဲ့နော်ကိုထွန်းအတွက်မဟုတ်ဘူးဘာကြီးအတွက်ပေးလိုက်တာရအောင်သာတဲသွားအေးပါဟုတ်ပါပြီကဲပေးကိုထွန်းကအဲ့လိုပြောမှရတယ်ငါညမကြီးမဟုတ်ရင်အလှုပ်ရှုပ်တယ်ဆိုပြီးထားခင်မှာဟောဟုတ်တယ်လေကို့အတွက်ဆိုလို့ကတော့လှုပ်ရှုပ်ခံပြီးတဲရမနေတော့ဘူးဖြစ်တယ်လို့စားဖြစ်တယ်လို့နေရအကျင့်ကြီးကိုဖြစ်လို့အစားတလုပ်တော့နဲ့လေလှုပ်ရှုပ်မခံတော့ဘူးသိပါရဲ့တော်လိုင်းရေးသမားကြီးရဲ့သိပါတယ်သိပါတယ်ကဲပါအချိန်လေးရှိတော့သွားလာအောင်လေတော်ကြမော်တော်ကားအစင်မပြေချိန်မတော်မှရောက်နေအောင်မယ်ဒါဖြစ်လည်းသွားမယ်လေကိုဖိုးဆန်ကိုလည်းနှုတ်ဆက်သွားတယ်လို့ပြောပြပါအေးအေးပြောလိုက်မယ်ပြောလိုက်မယ်လေဥတာကျော်တို့မိသားစုတွေကြောင့်သာငါဘဝအသက်ဆက်ရှင်တန်ခွင့်ရခဲ့တာသူတို့ရဲ့စေတနာမေတ္တာတွေဟာမယုံနိုင်လောက်အောင်ပါပဲတော်ယုံလောက်သာဆိုငါ့ကိုဒီလောက်ထိကူညီပေးကြမှာမဟုတ်ဘူးခုတော့ငါအလိုလိုက်စိတ်ချမ်းသာအောင်အတတ်နိုင်ဆုံးကူညီပေးခဲ့ကြတာတကယ်ကိုကျေးဇူးကြီးမားလှပါတယ်သူတို့ဘဝဆင်းရဲနှုံချလှပါမယ်စိတ်ထားတွေရတော့တကယ်ကိုဖြူစင်တန်ရှင်းလှပါလားโอ้มะมาเต็งบาเลไอ้โยตริยาปีล้วนเนี่ยล่ะบ่ฮู้ป่าวมะมาเต็งเหมะมาเต็งโนเยศีลนาเมตตาริโอต้วยนี่มีดาบาตะเกเซอมะมาวนเนอุลีตาจอรุตามะกะมะมาเต็งโนอาบาคินเยมีตาซุสึกนาเนียมาเลဘာလို့စိတ်နာမှာလဲငါညမရဲ့မမဝင်တဲ့ကကူတို့ကိစ္စမှာဖဖေကမတူတလို့မတန်တလို့သဘောထားပြီးအတင်းခွဲခဲ့တာလေမမသိန်းတို့စိတ်နာတင်တာပေါ့ဩငါညမရဲ့ပြောရရင်စိတ်ထဲမကောင်းဖြစ်ခဲ့ပြီမဲစိတ်မနာကြပါဘူးညမဖဖေဥအောင်ခံဘက်ကကြည့်ရင်လဲမမမမတာသူ့သားကိုကောင်းဆုံးအမြင့်ဆုံးနေ ਉ ပဲပေးချင်တာလေအဝင်းလုံးမင်းကလေးမျိုးနဲ့သဘောတူနိုင်စရာမရှိပါဘူးကွယ်နှုတ်ပြီးတဲ့ခင်မောင်ညောင်းကတော့အဝင်းပေါ်တကယ်မြတ်တာရှိတာသစ္စာရှိတာကိုတွေ့နေရတာပဲလေစိတ်နာစရာအကြောင်းမရှိပါဘူးကွယ်ခုလိုသဘောထားပြီးတာဂျေဆုတင်ပါတယ်မမသိရင်အိုးဂျေဆုတင်စရာမလိုပါဘူးကွယ်အဲ့ကိစ္စတွေကိုကောင်းနေရထုတ်ပလိုက်စိတ်ဆင်းရဲခံပြီးစဉ်းစားမနေနဲ့ကိုကိုကိုသာကြမ်းမအောင်ခယူဆိုင်ဟုတ်ပြီလားကင်လာဟိုထမင်းစားချိန်အောင်ရောက်နေပြီထမင်းသွားစားအောင်နော်မင်းအားလည်းကုံသွားပြီနဲ့တူတယ်။ရွှေသိရေရွှေသိမင်းအိုးလေးယူခဲ့ပါအောင်ကွာဒီမှာဖောင်ထဲကမင်းကုံနဲ့တူတယ်။မင်းအိုးကလည်းနေမဲကုံမောင်လေးရေရှင်မဲမင်းအိုးအမျိုးအစားကောင်းကောင်းရံကုန်မှမယ်ဆိုဟိုတနေ့ကမပြောနိုင်ပြီတော့ဟုတ်ပါရဲ့ငါလည်းမင်းနေလိုက်တာကုံသေးကြီးကိုဘကြောင့်ရံကုန်ဆင်းမဲ့လို့ကြားတယ်သူနဲ့မလာရောက်မှပဲအားဆိုရင်လေကျမတို့ကဘရိုဂိတ်လေးပါမှာပြီးစမ်းမှာတော့အစင်လှလှအရှောင်းစစ်စို့လေးလို့နော်
မင်းရလေမှားလိုက်တဲ့ထဲတွေဂျုံတဲ့လူတိုင်းကိုမှားနေတော့တာပဲဟွန်းရှင်ရလေရှင်ချက်ချုံကြပြီးစင်းရဲမွဲတွေနေတော့ကျမမထားဝိတ်တခင်မှနေခဲ့ရအောင်ရှင်မေ့သွားပြီလားအခုကျမဝင်နိုင်လို့ကျမမှားတယ်ဘာဖြစ်လဲတော့အေးပါကွာအေးပါအေးပါငါကိုဘားကြောင်မှားလိုက်ပါไอ้กาไม่ห่อล่ะตวินซ้ายลาเนี่ยดูดิตวินซ้ายนี่တော့မပါဘူးဟာမမျှလေးလာတာဘာကိစ္စရှိလို့လဲမသိဘူးအဲ့ဒါဆိုရင်တော့သူ့သမီးခင်ခင်ကိစ္စပဲဖြစ်မှာပေါ့တော့တော်ပြီတော်ပြီစမတော့မပြောချင်ရှောင်နေလိုက်တော့မယ်ကြောက်ပါဆက်ကိုကြောက်ပါตวินซ้ายยอมไม่ป่าวล่ะตัวคอมพานีมาเลยจม้าโกทุ่งเปลี่ยนลาเนี่ยทีโอถั่วลาขึ้นไล่ตากฤษณาเนี่ยชื่อหลุล่ะเปียกฤษณาก็จม้าตะมีคิงๆนี่กฤษณาพอရှင်จม้าตะมีจองเลยกุนเตรีเสียนี่บ่ามาไม่จ้าได้บ่ล่ะไม่จ้าได้บ่เสียกระจนแล้วลาตะเหมียกุนเตรีโหเม้นแจ่จิดาเว้บ่าตะเถิงมาไม่จ้าลุเสียกระโหไม่ပြောผิดดาบ่าทุกข์ပါပဲจม้าตะมีเลยเผยออกนี่บาเลยแต่ชิเทชาชิเตยล่ะไม่ติดบ่าวบ่ฮู้ดาเว้ยเสียกระเหยคิงๆนี่บ่าวบ่มาผิดหรอกบ่าวดูตะเนียมาชิเนียมาบ่าตะนี้นี่เฉิงจ้ายหิงอเสร็จตะเปลี่ยนหามาบ่าเปี่ยวตู้ตู่ชายหิงตุ้ยสวยสกาเลยชิเตยล่ะเว้ยลิชาเนี่ยบ่ลောက်จาไปเลยสิจม้าตะมีเลยอ่ะဘာမှလည်းသိရမှာဘေးမှလည်းမသွားတတ်ဘူးတကယ်လို့များတက်ရှိထင်ရှားရှိနေသေးတဲ့ဆိုရင်တော့တော့ဒုက္ခရဲ့အများနဲ့လည်းမသိပါဘူးဆရာကတော့ဟိုကျွန်တော်ကဆရာကိုပြန်ကြိုရအောင်မှဆိုတော့ကလေအင်းမရှင်တို့ဆရာနေနိုင်လုံးတော့ကျမသမီးကိုထွက်ရှာနေရသမီးတယောက်လုံးပျောက်နေရအောင်မဥပ္ပခါပြုတ်နေရရတယ်ဘလို့ဖေမျိုးမန့်ကိုမသိတွန်းစားကြီးကလည်းမအားလို့နေမှာပါဆရာကတော့ရေကျွန်တော်တို့အတက်နိုင်ဆုံးကူရှာပေးပါမယ်ဟုတ်ကဲ့ကိုမောင်လေးကျေးဇူးတင်ပါတယ်ကျမတို့အားကိုးဖြားစေနော်ခေါ်ကျမတို့ပြန်လိုက်ပါအောင်မယ်ဟုတ်ကဲ့ပါဆရာကတော့มาได้เนี่ยง้าลายแล้วกว่าเอาเนี่ยเอาได้ต้องหมดเอาหลอดออกมาได้แล้วกว่าหมอบูจมงาโหก้องๆมาขอได้เลยอ่ะตรุขณะเนี่ยยောက်ล่ะเลยงากิษาเนี่ยดีนกองขออ่ะล่ะเนี่ยปะสันเนี่ยปูกองลูกนี่ดีนกองขอทามันได้ลูกสิไอ้มาไปต้องเลยปี้นี่เลยองค์สอกว่าเดมาปะสัดตัวกูใส่หมูบูเซมมาเลยจ่อมาว่ะอเมปี้ได้ปะสัดเนี่ยงามาต้องหมกองเผียวหมกองขึ้นนี่ลูกใส่ซิ้นเย็นเนี่ยเฮ้โอเคသိကြိုက်တော့သိကြိုက်စားအားနာမင်းနဲ့ဟာဖျောက်လေဝိုင်းတော်စနေပြီလားကွာအားရမင်းကြောင့်မင်းကိုစောင်းနေလို့ဖြစ်တာဩဟာအဲ့ကိုလည်းဝိုင်းကူလုတ်ပေးရသေးတယ်လေကွာဒီကြောင့်လို့ဟိုသွားတီသွားရှောက်သွားလို့မှမရဘူးတုံးလို့ရှိရင်အိမ်ဘက်ကောင်းတဲ့ဆင်းနေအောင်ဟာမဟုတ်တော့ကန်ကောက်ချက်ကတော့ကွာဒီကောက်ဘာပဲလုတ်လုတ်ဒီကောက်ရဲ့ဖိနှက်မိကဒီကောက်ကိုဘာမှမပြောဘူးပြောလို့လည်းရမှာမရတာဒီလိုကောင်မျိုးကလေအေးပြန်မပြောနားမထောင်ဆိုတဲ့ကောင်ကူလုတ်ချင်လို့လုတ်လုတ်တယ်ပေါ့အေးငါအဲ့လိုလေလုတ်လုတ်လေမင်းတို့အခုလို့စားတော့နေရတာပေါ့ကွာဟမ်ဒီမှာငါတော့မိဘစကားကိုတသွေးမတိန်နားထောင်မယ်ဆိုငါမင်းတို့နေတော့ပေါင်းသင်းဖြစ်လာမှာမဟုတ်သိလားအဲ့ဒါတော့ဟုတ်တယ်မောင်ကြီးဒီကောင်ဆိုတဲ့ကောင်ကလေသူ့အဖိုးကြီးက तू လုတ်တဲ့ညရာတွေကတော့လုံးဝကြိုက်တာမဟုတ်ဘူးကဲဟောင်းနေဒီလိုလာရင်ဆိုတာလေစားချင်တောက်ချင်ပြောချင်ပါချင်လို့လာကြတာကဲတော့စားကြတောက်ကြကျန်တဲ့ကိစ္စရေပြောမင်းနဲ့လေဘာရမရစဉ်းစားနေတာတော့ဟာရီးစားတနာကိစ္စလားကြိုက်ရမယ်မင်းကလေးရှင်ပြော
အဖတို့ကတားရှင်ဆိုတော့တောင်းဝင်ရှိတယ်လေမဟုတ်ရပါဘူးဗျာကြိုက်ရမယ်မိန်ကလေးလဲမတွေ့သေးပါဘူးနို့ဖြင့်ဘာရီများစဉ်းစားနေတဲ့တုံးกว่าဒီလေကဥမောင်ကလေးပွဲရုံမှာအကြီးတော်များလေးတယောက်ခင်ခင်အကြောင်းစုံစမ်းနေနေတူပါရဲ့သမီးဘူးကြောင့်လူလုံးတော်မလှတော့တာမြင်လိုက်ရလို့ပါဗျာအေးတို့ဆရာကိုအောင်ခံဘူးဆိုရင်ဖယုံမတီးတဲ့လူသားမျိုးခက်တာပေါ့ကွယ်ဥအောင်ခံကနည်းနည်းတော့လုံတယ်လို့တော့ထင်တာပဲဗျာတာရင်ဖြစ်တဲ့ခင်မောင်ညွန့်မွေပြက်စွန့်လို့သမီးရင်ခင်ခင်ကြီးကိုလေအိမ်မောကနေမောင်းချတယ်။ဟိုမောင်းချတာမှခွေးမောင်းမောင်းတာတော့မသိရင်မွေးစားသမီးကြနေရဗျာ။မသိရင်ဖြင့်တို့ဆရာကိုအောင်ခန့်အတ္တကြီးတယ်မေတ္တာတရားခေါင်းပါတယ်လို့ထင်ကြနေပြီ။တကယ်တော့ကြတို့ဆရာကိုအောင်ခန့်။ตาရောသမီးရောအပေါ်အလုံးကိုချစ်တာကလား။ကြီးကြီးမားမားလဲညှော်လင့်ထားခဲ့ဒါပေမဲ့တာရောတမီရောသူညှော်လင့်ထားလို့ဖြစ်မလာဘူးပေါက်ကွဲတဲ့သဘောပါကွယ်ဦးရဲ့အခုဟာခင်မောင်ညွန့်တို့ခင်ခင်ကြီးတို့ပဲမကအကြီးတော်မြလေးရောဖွားစောကြီးတို့ပါစိတ်ဆင်းရဲနေကြရတာလေရင်းနသာတိုင်လုံးမှာဦးအောင်ခန့်ကလွယ်ပြီးကြံတဲ့လူတွေအကုန်လုံးစိတ်ဆင်းရဲနေကြရတာမဟုတ်သေးပါဘူးဗျာငါတို့ဆရာကိုအောင်ခန့်လဲဗဇက်ကဖွင့်မပြောပေမဲ့ရင်ထဲမှာတော့ဘလောင်စူနေမှာပေါ့ကွယ်ဂုံပကာတနာကြီးချာစိတ်မစင်းရဲတယ်စိတ်စင်းရဲနေကြတယ်ထင်ပါရဲ့ဗျာဩငွေကြီးစည်းစိမ်ချမ်းသာလောက်ကြွယ်ဝတယ်အကျဉ်းနာမေတ္တာတရားခေါင်းပါရင်တော့စိတ်စင်းရဲစရာကြီးပဲကြုံရမှာပါလားဗျာอ่าเฮียวนี่ยอดมาเราตลอดญ้านกันเลยกว่าเฮ้ฮะตะลอกซาตอกเนี่ยกว่าอกุติโอปะสะกะไม่คงไหนเลยอ่ะฮะปะสะกะกูจิลล่วยๆนี่ก่องต้มยาบาเลยกว่าอ๋อเฮียวเมียไอ้ปะสะกะกูบลูต้มมาเลยนี่ไม่เปียวซะมาโอ้ฮะอกุโลตอกวีซาวีสุรโกปิ้วสุอยู่ยาไปเมอเปียวเมเลดิเนี่ยซีซีอยู่ได้อยู่บ่กว่าเออไม่ซู้กว่าเออအဲ့ညာဘာလဲမင်းသိလားဟာသိတာဗောအားတို့အခုသွားမဲ့နေရာကနာမည်ကြီးနေတယ်အပြောမဲ့အေးကွာရုပ်ကလည်းချောတယ်ငယ်လည်းငယ်တယ်အပြုစုအယူရမှာလဲလွတ်ကောင်းပဲတဲ့ဟင်ဟင်မင်းအခုသွားမဲ့အရာနာမည်ကြီးအပြောမဲ့အင်းဆိုတော့ရောဟန်မမလားကွာဟင်သူကတွေရောလူတကာနဲ့တွေ့နေတာတော့တော်ကြတယ်ငါတို့၃ယောက်သလုံးရောကရနေဦးမဲ့ဟာနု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 ตัวดีโลหลุดตาไม่จาได้อูเด้อะยินว่าတော့အကောင်းလေးပေါ့ကွာနင့်ပါမွေးတွေကဒီအလုံးလုံးစားတယ်သူဆိုတာဘယ်မှာရှိမှာတော့နင့်ကြီးတော့လုံးဘူးဟာလားဟမ်ဘာပြောတာအဲ့လိုမဟုတ်ဘူးကွာ तू อ่ะအရင်ကအငိမ့်တုန်းကလုတ်ခဲ့ဘူးတဲ့ကတာမစွန်တာရောဇက်ကောင်းကွဲတာရောဟိုအငိမ့်ဆောင်ဆရာခြေတော်တင်တာရောဟိုနောက်ဆုံးတော့လဲဒီဘွားရောက်လာတာလေကွာအဲ့ငါစိတ်ဝင်စားပါဘူးကွာဒီမှာပြုစုကောင်းနေဆိုရင်ပြီးရောအဲ့ညာဖန်ကြမှာလေပြုရှင်းတာလေးဒီကွာဒါမဲ့တခုတော့ရှိတယ်နော်ခေတန်းတွေကဒီအလုတ်တာလုတ်တာမာနာတော့ခက်ကြီးကြီးရဲ့သူလက်ခံနေမှာလက်ခံတာသူပဲဝင်လက်ခံတာမဟုတ်ဘူးကွာငါဟဲ့အောင်အဲ့ဒီတော့ကတော့ဘာမှမဘူးလေငါပိုင်ရရစီမယ်တိုင်းနေတယ်မောင်သူ့နာမည်ကဘသူခေတန်းတွေအေးကွာအဲ့ခေတန်းတွေလေးနော်တွေ့ချင်းထားပြီအာဟဲ့အောင်အဲ့ဒီရောက်ရင်တော့ငါအရင်ရောရောဟာအဲ့လိုလို့လို့မရဘူးလေအဲ့လိုလို့မရဘူးဒီနေရာကိုငါဥဆောင်ပြီးခေါ်လာတာငါအရင်ငါအရင်ဟေ့ရောက်နေရောက်နေနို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 ဟေ့ရောက်ဘသူအရင်လဲဆိုတော့တော့ခင်တန်းတွေကိုဆုံးဖြတ်ခိုင်းရမယ်ကွာသူလည်းညှိုးထိုးတဲ့သူကအရင်ပဲဟေ့ရောက်ခွေးတော့အဲ့လိုဆုံးဖြတ်ခြင်းဆိုရင်မင်းမင်းရင်ဖြစ်မှာလေကွာရောနော်ဟဲ့လေကွာအဲ့တော့ကိုကုတူနဲ့ကိုလေးကွာဘယ်တက်နိုင်မလဲကွာအော်အဲ့တော့ပြီးရောကွာသွားမယ်ကွာလာလာသွားမယ်သွားမယ်လာ
กว่าบลูนี่ดินี่อ๋อลานี่บีเอี้ยนี่เอ๊ะดีเองตีจาลูกล่ะกว่าฮะอ่าตีจาดิตีเองมั้ยตีเองมั้ยกายไปจ๋าเอ้กว่าไอ้นี่ไม่ตีหรอกกว่าเนี่ยมึงเนี่ยไอ้นี่รู้ไล่เลยกว่าอ๋อเอ้งารู้ว่าปะสันลาไปแล้วเนาะอลุลาไปล่ะโอเคยอขอนูไล่ตะบี้ขอนูไล่รู้แล้วเนาะเอ๊ะๆอ้าวสู้นำเมียคินตันนั่นตีจ๋าเนาะอ๋อเข้าไปสู้มาคินตันนั่นคินตันนั่นโยคินตันนั่นอาเหยาะน่ะโว้ยมูอ่ะพาเลยยอกบากิษาเลยฮะอเปียวเมนโหลามาเลยสู่มาบากิษาชี้อ่ะมาเลยเปี่ยวผู้บ่ฮะไม่อยากอูเมนโนเปลี่ยนเนาะไม่เปลี่ยนอูเปียล่ะไม่ติดอยู่เนาะฮะอาตมีเลียรู้มีเงินเล็กๆเลยสนับผมบัวสาเกยาละบ่าไงไงบ่าคือกูอ่อนข้างเลยกบ้ามาเสมี่ดิตอกหมดเลยไอ้เสมี่อ่ะจุ๊ดๆบ่าพี่กูไม่ละไหนหมดบ่เปล่าไหนหมดเปียฮู้รู้ล่ะเปีย